ယေရှုခရစ်တော်ဟာကျမတို့အတွက်အသေခံတဲ့အခါယေရှုခရစ်တော်ဟာသေခြင်းကနေထမြောက်တဲ့အခါမှာဘာကိုနာဘာကိုသူရတယ်လဲဆိုတော့အလုံးစုံတို့ရဲ့အထက်မှာအောင်မြင်သောဘွဲ့နာမကိုသူရတယ်အာမင်ဒါကြောင့်မလို့ယေရှုဟာသေခြင်းကနေထမြောက်တဲ့အခါမှာခမည်းတော်ကသူ့လက်ထဲကိုအလုံးစုံကိုအပ်နှံတယ်ဒီနာမည်ရတယ်ဆိုတဲ့အခါကျမတို့ကြားဘူးမှာပါလူတစ်ယောက်ကနော်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းရှိကမ္ဘာနိုင်ငံတွေမှာလည်းရှိပါတယ်เนาะအင်္ဂလန်နိုင်ငံမှာဆို Sir ဘွဲ့ရတယ် Sir ဟလာဒီမြန်မာနိုင်ငံမှာဆိုလေ Theory သူတို့မှာဘာဘာဘာပေါ့เนาะသူတို့ရဲ့ဘွဲ့နာမည်တွေရှိအဲ့ဒါဘာကြောင့်ရလဲဆိုသူတို့ရဲ့အောင်မြင်ခဲ့ခြင်းကြောင့်ရတယ်သူတို့တစုံတစ်ခုအကျိုးပြုလုပ်ပေးခဲ့တဲ့အခါမှာသူတို့ကဘွဲ့နာမနိုင်ငံတော်ကနေပြီးတော့အနှင်းနဲ့အရာရှိအဲ့ဒီဘွဲ့နာမကဘာကိုပြတ်တာလဲဆိုလို့ရှိရင်သူတို့ရဲ့အောင်မြင်ခြင်းကိုပြတ်တာသူတို့ရဲ့လှုပ်ဆောင်ပေးခဲ့ခြင်းပြတ်တာဖြစ်တယ်ဤယေရှုခရစ်တော်ရဲ့နာမဟာလေသူ့ရဲ့အောင်မြင်ခြင်းကိုပြတ်တာယေရှုရဲ့သေခြင်းကိုအောင်မြင်ခြင်းကိုပြတ်တာဒီနေ့တက်မှာဘာပြဿနာတွေရှိလဲတင်းပြဿနာတွေကကိုယ်မကယ်တင်နိုင်လောက်တဲ့အထိကြီးမားနေတာလူတွေမကူညီနိုင်လောက်တဲ့အထိကြီးမားနေတာအမေမိတ်ဆွေယေရှုရဲ့နာမယေရှုရဲ့နာမလို့ပြောတဲ့အခါပေါ့ပေါ့တေးသေးလေးမမြင်ပါနဲ့အရာအားလုံးကိုအောင်မြင်သောနာမကတင့်ကိုကူညီပေးမှာဖြစ်တယ်အဲ့နာမမှာတကူရှိတယ်။အဲ့နာမဟာတေခြင်းကိုတော့အောင်မြင်တဲ့နာမဖြစ်တယ်။တေခြင်းတကူတွေကိုချိုးဖိတ်ဖြက်စီးနိုင်တဲ့နာမဖြစ်တယ်။အဲ့နာမကိုသင်တဲ့ကျမမိခိုးလို့ရတယ်။ယေရှုရဲ့နာမနိုင်လို့ပြောတဲ့အခါမှာသင်ရဲ့ပြည့်တနာတွေဟာယေရှုရဲ့နာမရှိမှဒူးထောက်ရမှာဖြစ်တယ်။ယေရှုကလူသားတွေကိုခံပြီးတော့တေခြင်းကိုအောင်မြင်တယ်။ဘာကြောင့်လဲဆိုတော့ तू ကဖျားဖြစ်တဲ့အတွက်ကြောင့်မလို့။ညီကောင်မတို့တို့ကျမတို့ယေရှုရဲ့နာမကိုခိုးလုံတဲ့အခါကျမတို့သိဖို့ရန်အတွက်လိုတယ်။အဲ့ဒါပါလေဆိုယေရှုကဖျားဖြစ်တယ်။ကျမတို့လူအနေနဲ့မလုံနိုင်တဲ့အရာတွေကို तू ကလုံနိုင်တယ်။ तू ကဖျားဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့အခြေအနေတိုင်းကိုအောင်မြင်စေနိုင်မဲ့သူဖြစ်တယ်။ယေရှုဖျားကျွန်တော်ကိုကူညီပါလို့ကျမတို့ပြောတဲ့အခါမှာတင်တာမန်လူကိုတွားပြီးအကူအညီတောင်းနေရမဟုတ်ခသိန်းသောအရာတွေကိုတက်ဆွမ်းနိုင်တဲ့ဖျားကိုတင်ဟာအကူအညီတောင်းနေတာဖြစ်တယ်။အဲ့တော့လူရဲ့နာမည်ဟာသူ့ရဲ့အောင်မြင်ခြင်းအပြင်ရလာတာဖြစ်တယ်။လူရဲ့နာမည်ဟာသူ့ရဲ့နော်အမွေခံရခြင်းကြောင့်ဖခင်စီကနေအမွေခံရခြင်းကြောင့်ရလာတာဖြစ်တယ်။ဒီနေ့ဒီလိုပဲနောက်တစ်ခုနာမည်ဆိုတာကသူ့ရဲ့အစွမ်းစားကိုပေါ်ပြတာဖြစ်တယ်။ယေရှုဟာခတ်သိမ်းတော်မှုတွေကိုတတ်ဆွမ်းနိုင်တဲ့ဘုရားဖြစ်တယ်။ဟာလေလုယာ။ယေရှုရဲ့နာမည်ရဲ့နောက်မှာလူနာတွေကိုကျမ်းမာစေခြင်းပါယေရှုမြေကြီးကိုလာတဲ့အခါမှာယေရှုရဲ့နာမည်ဟာယေရှုရဲ့တက်ဆွမ်းနိုင်ခြင်းနဲ့အတူတူတွဲပြီးတော့လာတယ်။ယေရှုကလူနာတွေကိုကျမ်းမာစေတယ်။ဒါကြောင့်ယေရှုနာမည်ကြားတဲ့နေရာတိုင်းမှာလူနာတွေကအုပ်အုပ်ချက်ချက်ယေရှုရှိတဲ့နေရာကိုတိုးဝေ့ပြီးတော့လာကြတာဖြစ်တယ်။ဒါပြလို့လေယေရှုရဲ့နာမည်နောက်မှာယေရှုရဲ့အစွမ်းစားပါတယ်။ဒါကြောင့် In the name of Jesus ယေရှုနာမ၌လို့ကျမတို့ဆုတောင်းတဲ့အခါမှာယေရှုရဲ့အစွမ်းစားတွေကျမတို့မြင်ဖို့ရတယ်ယေရှုကကျမ်းမာခြင်းရဲ့အရှင်ဖြစ်တယ်။ယေရှုကနတ်ဆိုးတွေကိုအောင်မြင်ခြင်းရဲ့အရှင်ဖြစ်တယ်။ယေရှုကတော့သေခြင်းကိုအောင်မြင်တဲ့ဖခင်ဖြစ်တယ်။ယေရှုရဲ့နာမည်ရဲ့နောက်မှာယေရှုရဲ့တက်ဆွမ်းနိုင်ခြင်းတွေပါ။အဲ့ဒီနာမကိုကျမတို့ခိုးလုံဖို့ရန်အတွက်ဖြစ်တယ်။အဲဒါမို့တမန်တော်ခေတ်ကာလမှာတမန်တော်တွေကသူတို့မှလက်နက်တွေမရှိပါဘူး။တမန်တော်တယောက်ကမှဓားတစ်ချောင်းကင်နေဆိုတော့ကျမတို့မတွေ့ရဘူး။ဒါပေမဲ့စစ်လက်နက်တွေအကုန်လုံးပြည့်စုံတဲ့လူတွေကိုသူတို့ကကြောက်ရွံ့စေတဲ့သူတွေဖြစ်တယ်။တမန်တော်တွေဟာအတူတူထပ်ပို့ပြီးတော့ယာရုကြီးတဲ့လူတွေတကယ်လူပတ်ဝန်းကျင်အတိုင်းဝိုင်းကကြောက်ရတဲ့သူအဲ့ဒီလူတွေကိုပြန်ကြောက်ရွံ့စေတဲ့သူတွေဖြစ်လာသူတို့မှာအဲ့တချောင်းမရှိပါဓာတ်တချောင်းမရှိပါသူတို့ပညာတက်တယ်လည်းမဟုတ်ပါတငါသေးတယ်ရိုးရိုးသားမှန်လူတွေပဲဖြစ်တယ်ဒါပေမဲ့ဘာဖြစ်လို့သူတို့ကိုအမြင့်ဆုံးနေရာကလူတွေကကြောက်ရလဲဆိုတော့သူတို့ကိုင်နေနာမဟာယေရှုရဲ့နာမဖြစ်နေတဲ့အတွက်ကြောင့်မဟုတ်ဘူး။ပေတရုနဲ့ယောဟန်တို့ကျန်တဲ့တပည့်တော်တွေဟာတကယ်လူတွေနှလုံးသားကို no stare up လုပ်နိုင်တယ်။ no zone နိုင်တယ်။လူတွေကိုအပုံတရံတွေပြောင်းလဲစေ၊အပြုမှုတွေပြောင်းလဲစေ၊ဘဝတွေပြောင်းလဲစေ။သူတို့မြင်တဲ့ကသူတို့အယံအံ့ဩတယ်။ဒါတချို့မကိုင်းအခွင့်အာဏာလည်းမပြဘူးလူတွေကို။အာဏာပြပါဝါပြတာတွေလည်းမလုပ်ဘူး။ဒါပေမဲ့လူတွေကိုပြောင်းလဲစေတာဟိုသူတို့မြင်တဲ့အခါမှာကြောက်ရွံ့ကြတယ်ဒီလူတွေသူတို့သိရဲ့ဘာဖြစ်လို့သူတို့ဟာဒီလောက်ကြီးမားတဲ့အမှုတွေကိုလုပ်နိုင်လဲဆိုဒီကျမ်းစာမှာပဲအဖြေပါတယ်ယေရှုရဲ့နာမအဲ့ဒီနာမကိုအမိပြုပြီးလုပ်တယ်ဆိုတော့သူတို့သိတယ်ဒါကြောင့်မလို့ပြောတယ်ပေတရုနဲ့ယောဟန်အဲ့ဒီနာမကိုအမိပြုပြီးတော့မဟောနဲ့
အဲ့ဒီနာမကိုအမိပြုတ်ပြီးတော့မလုံနဲ့ကျွန်တော်တို့မျိုးလုံးလို့ရတယ်မဲ့အဲ့ဒီနာမကိုပဲအမိမပြုတ်နဲ့ရတယ်သူတို့သိတယ်ပေဒရုယောဟန်လုံနေတဲ့အလုပ်တွေဟာယေရှုရဲ့နာမကို